နိုင်ငံစာစစ် OC ဌာနမှသိရတာလည်းဖြစ်ပါတယ်။2018ခုနှစ်တက္ကသိုလ်ဝင်ခွင့်ဆောင်မေးပွဲကိုတော့ဝင်ရောက်ဖြည့်ဆို့သူဦးရီမှာတော့ပြည်မှဖြည့်ဆို့သူအပါအဝင်တနိုင်ငံလုံးအတိုင်းအတာနဲ့8,400ကျော်ဝင်ရောက်ဖြည့်ဆို့ခဲ့တာဖြစ်ပြီးတော့2019ခုနှစ်တက္ကသိုလ်ဝင်ခွင့်ဆောင်မေးပွဲမှာတော့ဝင်ရောက်ဖြည့်ဆို့သူကတော့မနစ်ကထက်စာအုပ်ရှင်ရင်ဖြည့်ဆို့သူဦးရီကတော့9,000ကျော်တို့ရတယ်လို့မြန်မာနိုင်ငံစာစစ် OC ဌာနမှသိရတာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းမြန်မာနိုင်ငံစာစစ် OC ဌာနညွှန်ကြားရေးမှူးဦးမိုးမြင့်ကျော်ရဲ့ပြောစကားတွေကိုလည်းအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်။အဲ့ဒါကတော့ခုနဝင်ကြီးနဲ့ပြောသွားပါတယ်။ဆရာတို့ဒါ 8,900 ကျော်ရှိပါပြီ။ဆရာတို့တင်သွင်းထားတယ်လေမြန်မာနိုင်ငံစာစစ် OC ဌာနဆင်းရ 8,900 ကျော်ရှိပါတယ်။အဲ့တော့မနစ်ကတဲ့စာရင် 9,000 ကျော်ကျော်လောက်တိုးလာတယ်။ဒါအကြမ်းမြင့်ဆရာတို့သိထားသလားပေါ့လေ။ 9,000 ကျော်လောက်တိုးလာမြန်မာနိုင်ငံအစာစစ်ဦးစီးဌာနစာရင်းတွေအရဆိုရင်တော့လာမယ့်2019ခုနှစ်တက္ကသိုလ်ဝင်ခွင့်စာမေးပွဲကိုဝင်ရောက်ဖြည့်ဆို့တဲ့သူအရေအတွက်ဟာဆိုရင်ရန်ကုန်တိုင်းဒေသကြီးကတော့13,900ဝန်းကျင်အများဆုံးဒါဝင်ရောက်ဖြည့်ဆို့ကြမှာဖြစ်ပါတယ်ဒုတိယအများဆုံးအနေနဲ့ကတော့မန္တလေးတိုင်းဒေသကြီးက13,000ကျော်တတိယအများဆုံးကတော့စကိုင်းတိုင်းဒေသကြီးက13,400ကျော်ဝင်ရောက်ဖြည့်ဆို့သွားကြမှာဖြစ်တယ်လို့သိရှိရတာပါလက်ရှိမှာတော့စာစစ်ဌာနတွေကိုအတိအကျမသိရှိရသေးပေမဲ့လည်းမနစ်ကထက်စာရင်တော့တရားဝန်ကျင်ထပ်တိုးလျှောက်ထားကြတယ်ဆိုပြီးလေပြောကြားထားမှုတွေကရှိသေးတာပါရှင်။ဒါနဲ့ပတ်သက်ပြီးတော့လေမြန်မာနိုင်ငံစာစစ်ဦးစီးဌာနရဲ့ညွှန်ကြားမှုဖြစ်တဲ့ဦးမိုးမြင့်ကျော်ရဲ့ထပ်မံပြီးတော့ပြောကြားထားမှုတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။အဲဒီနှစ်ကတော့စာစစ်ဌာနကတော့အခြေခံပညာဦးစီးဌာနကိုသူတို့တင်ပြပြီးသွားပြီ။အခြေခံပညာဦးစီးဌာနပြန်လဲစီစစ်ပြီးတော့ဆရာတို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကိုပေးပို့ချိတ်ဆက်တဲ့လုပ်ငန်းစဉ်တော့ရှိပြီပေါ့နော်။ဆိုတော့အဲ့လုပ်ငန်းစဉ်မှာကြတော့ဆရာတို့ကဘယ်စာစစ်ဌာနကိုဘယ်လောက်ပေးမယ်။နောက်မြေပြင်မှာဆရာတို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကကွင်းဆင်းနေတယ်ဆိုတော့အဲ့လုပ်ငန်းတွေကမပြတ်သေးတဲ့အတွက်အရေအတွက်အားဖြင့်တော့အကြမ်းမြင်တရားကျော်ရှိတယ်နောက်ထပ်ထပ်တိုးမဲ့အနေထားတွေရှိပါတယ်ဟိုအတိအကျတော့ဘယ်စင်တာဘယ်နှစ်ခုရမယ်ဘယ်ပြင်းတဲ့တိုင်းအဲ့လိုတော့ဆရာတို့အတိအကျအစင်းမထွက်သေးပါဘူး2018ခုနှစ်တက္ကသိုလ်ဝင်ခွင့်ဆောင်မေးပွဲကိုတော့မတ်လ9ရက်နေ့ကနေပြီးတော့မတ်လ16ရက်နေ့ထိကိုတနင်္ဂနွေလုံးအတိုင်းအတာနဲ့ကျင်းပခဲ့ပြီးတော့စာစစ်ဌာနပေါင်း1,942ခုနိုင်ငံခြားစာစစ်ဌာန22ခုတို့မှဝင်ရောက်ဖြည့်ဆို့သူဦးရေကတော့8,400ကျော်ဝင်ရောက်ဖြည့်ဆို့ခဲ့တယ်လို့လည်းသိရပါပါတယ်ခင်ဗျာ